ီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့တွားတဲ့အခါမှာတချို့ကဝိညာဉ်တော်ဝိညာဉ်တော်နဲ့တွားတယ်တစ်ဖက်ကလက်နဲ့မရှိဘူးခဏပြောသလိုဝိညာဉ်တော်တကိုးနဲ့လည်းတွားမယ်ဖျားပြင်စင်တဲ့လက်နဲ့ဆုံကိုလည်းကျွန်တော်တို့ဝတ်မယ်အာမင်အဲ့ဒီလက်နဲ့တရားပါတယ်လေသစ္စာတည်းဥတော်ကပန်းသစ္စာရှိရမယ်ဖះနဲ့ပတ်တဲ့တော်ပြီးဒီတယောက်ရှိလို့ငါမို့ရမြက်ကနေထွက်မယ်ဒီတယောက်ရှိလို့ငါဖះเจ้าမလာဘူးအလုံးဝေးပုံမမှန်ဘူးတစ္ဆာမရှိရင်တော့ဘယ်လိုလုပ်ပြီးဖြစ်နိုင်မှာဝိညာဉ်တော်ဝိညာဉ်တော်ဘလောက်ပဲဖြစ်တင်တစ္ဆာမရှိရင်ဘတော်မှကြာကြာခံရနိုင်မှာမဟုတ်ဒါကကြာကြာခံရဖို့အတွက်တင်တစ္ဆာရှိဖို့လိုတယ်တစ္ဆာရှိခြင်းဆိုတာကပန်းဒီမှာခါဝတ်ဘောင်းဘီကိုအရင်တော့ကတရေချိုးတွေမရှိဘူးအဲ့ဒီကပန်းနဲ့ခြိထားရတာကပတ်ကျမတို့အနေနဲ့ဆိုကပတ်တို့ကကပန်းလို့ခေါ်တယ်။အဲ့ဒါနဲ့ခြိထားရတာအဲ့ဒီပိတ်ပေါင်းပြီးတွေ။အဲ့ဒါမှအချက်မကွဲမှာ။အဲ့ဒီကပန်းမရှိရင်ပေါင်းပြီးကျွတ်ကြပြီးအချက်ကွဲမှာ။တစ္ဆာမရှိတဲ့လူကအများရန်ဘဝမှာအချက်ကွဲရတယ်။ဒါကြောင့်အဲ့ဒီလက်နက်တွေကတင့်တက်တာတွေမှာမရှိထားလို့မရအောင်။တစ္ဆာဒီဥတော်ကပန်းစီရ။တစ္ဆာရှိတဲ့သူကအများရန်ဂုံပြုတ်ခံရတယ်။ချီးမြောက်ခံရတယ်။ကောင်းချီးခံရတယ်။ဘယ်တော့မှအချက်မကွဲရော။နောက်ဟာတွေကဤဝင်ကလေးဟောခြင်းခြေစွပ်ခြေတော့ဆိုတာလမ်းသွားခြင်းမှာအင်မတန်ရေးကြီးတယ်ဖနှက်မစီပဲသွားကြည့်လေတင်တန်ရာရမှာဖြစ်တယ်တော့ဤဝင်ကလေးဆိုတာကျမတို့ရဲ့ခြေစွပ်ပဲတချို့ကဤဝင်ကလေးပဲလှုပ်ခြင်းနဲ့ဘာမှမလှုပ်ခြင်းစံစာလည်းမဖတ်ခွိုက်ထိုင်းလည်းမယူအများကြီးတွေ့ဖူးတယ်အခု online မှာတချို့နာမည်ကြီးနေတဲ့လူငယ်လေးတွေစံစာလည်းနေ့တိုင်းမဖတ်ဘူးခွိုက်ထိုင်းလည်းမယူဘူးဤဝင်ကလေးကတော့အသိပြောတာအဲ့ဆိုခြေစွတ်တစ်ခုတည်းနဲ့တကောလုံးဘလာလျှောက်သွားနေတယ်လို့ပဲအဲ့လုံလောက်လားမလုံလောက်ဘူးအာမင်ဖနှက်တစ်ခုတည်းစီးပြီးတော့လျှောက်သွားလို့မရဘူးဟလာလျှောက်သွားလို့မရကျန်းစာဖတ်ချင်းမှတစ္ဆာမရှိငွေချင်းမှတစ္ဆာမရှိဘူးလှုပ်ချင်တာလှုပ်တယ်တုံးချင်တာတုံးတယ်အဲ့လိုလူကဖနှက်ဤဝင်ကလေးကတော့အယားစိတ်အားကြီးပြီးလို့ဖနှက်တရားနဲ့စီးပြီးတကောလုံးသုံးလုံးနဲ့လျှောက်သွားနေတယ်လို့ပဲနော်ဆိုတော့ဝိညာဉ်ကြီးရမှာအလိုဖြစ်တယ်။မာနပြစ်ခတ်တာကဘာလဲ?မီးဆက်လက်နဲ့မီးဆက်လက်နဲ့အဲ့တော့မာနပြစ်ခတ်တာကျမတို့ကလောက်စလုံးလေးတွေဟိုဘာလဲ?မြားလေးတွေအဲ့လားတွေပဲသွားမမြင်အောင်နဲ့မီးဆက်လက်နဲ့မီးတွေထွက်နေတာတင်းချက်ချင်းပြာချသွားနိုင်တယ်။အဲ့ဓာတွေကိုကာဖို့အတွက်ယုံကြည်ခြင်းရှိဖို့လိုတယ်။ယုံကြည်ခြင်းမရှိရင်ပြာချသွားမယ်တဲ့။အဲ့လိုပဲတင်မှတ်ထားပါယုံကြည်ခြင်းမရှိငါပြာချသွားမယ်ငါယုံကြည်ခြင်းရှိဖို့လိုတယ်ဘာမှမရှိလဲယုံကြည်ခြင်းရှိပါကျမ်းစာကပြောတယ်ယုံကြည်ခြင်းရှိအရာခတ်သိမ်းရှိလာမယ်ယုံကြည်ဒီနေ့ညီတင်နိုင်ဖြစ်လာမယ်အဲ့ဒါယုံကြည်ခြင်းဆိုတာအဲ့ဒါပဲအရာအားလုံးကိုဖြစ်စေတာဘယ်တော့မှပြာမကြယုံကြည်ခြင်းရှိတဲ့တင်ဟာဘယ်တော့မှပြာမကြသူများနောက်ချေးပုံသူများမိဖို့တွေကပြာမဟုတ်ဘူးတင်ဟာယုံကြည်ခြင်းအများအားတောက်လောင်ခြင်းပဲဖြစ်တယ်။အာမင်။ကြောက်မီးဆက်လက်နဲ့ကိုယ်ထိလို့ရလား?မရဘူး။ဝိညာဉ်တော်ဤဒါ။တင့်မလာတိုက်ခိုက်တဲ့ယန္တူကိုအဓိကတိုက်ခိုက်ဖို့ကဒါဖြစ်တယ်။အဲ့ဒါကနှုတ်ကပတ်တော်။တင်တိုက်ဖို့မဟုတ်တင်ဒါမဟုတ်ဘူးနော်။ကျန်းစာတိချဖတ်တင်ရဲ့ဒါမဟုတ်ဘူးနှုတ်ကပတ်တော်က။ဝိညာဉ်တော်ရဲ့ဒါ။တင်ကအဲ့ဒီဓာတ်ကိုအထဲထဲမှာထဲထားဟုတ်နှုတ်ကပတ်တော်ထဲထားထဲထားထဲထားနားထောင်နားထောင်နေ့တိုင်းမှာလိုအပ်လာရင်အဲ့ဒါကိုထုတ်တုံးလိုက်မယ်ဝိညာဉ်တော်ကတင်ထုတ်တုံးရမှာမဟုတ်ဝိညာဉ်တော်ထုတ်တုံးပေးလိမ့်မယ်အာမင်ဆိုတော့အဲ့ဒါဝိညာဉ်တော်ရဲ့ဓာတ်ဖြစ်တယ်ဆုတောင်းခြင်းကလူတွေကိုစောင့်ရှောက်တာပဲဖြစ်တယ်ဟာလေလုယာတင်မိသားစုကိုတင်စောင့်ရှောက်ခြင်းနဲ့ဆိုရင်ပတ်စံရှိမှစောင့်ရှောက်လို့ရတာမဟုတ်ဆုတောင်းခြင်းနဲ့စောင့်ရှောက်လို့ရတယ်အာမင်တင်ရဲ့ညီကိုမောင်နှမတင်ရဲ့မိသားစုတွေတင်ရဲ့မိဘတွေကိုတင်ဆောင်လျှောက်ချင်တယ်မလားပတ်စံမဲ့စူးစမ်းပြီးရှာမနေနဲ့ဆုတောင်းပါတို့တို့နေညမပြတ်ဆုတောင်းပတ္ထနာပြုအဲ့ဒါဆိုတင်ဟာတင်မိသားစုကိုဆောင်လျှောက်တာဖြစ်တယ်ဖခင်ရဲ့တကိုးတော့ပြဖို့လိုလားလိုတယ်ဖခင်တကိုးတော့ပြဖို့လိုတယ်အဲ့ဒါလက်နဲ့ဖြစ်တယ်ဖခင်တကိုးတော့မပြတဲ့မိသားစုတွေပုပ်ကိုတွေအန္တရာယ်ရှိတယ်နော်ဖခင်တကိုးတော့ပြဖို့လိုတယ်အိမ်မှာယောဂတည်းရှိကိုယ်တိုင်ဆုတောင်းပေးဖခင်တကိုးတော်ထင်ရှားဖို့အတွက်အာမင်အာမင်အိမ်မှာပတ်စံလိုတဲ့များများဆုတောင်းယုံကြည်ခြင်းထားအဲ့ဒါတကိုးတော်ပြခြင်းမယ်ဆရာတွေပဲဆုတောင်းဆရာတွေဆရာမတွေအဲ့ဒါပဲစိတ်မကူးနဲ့တင်ကိုယ်တိုင်ဖခင်တကိုးတော်ထင်ရှားဖို့ဆန္ဒရှိဖို့လိုတယ်မိသားစုမှာလုပ်ငန်းထဲမှာ
ဖယားတကိုးတော့ကျွန်တော်အားဖြင့်ထင်ရှားစေပါကျွန်မအားဖြင့်ထင်ရှားစေပါအာမင်အမှုတော်ဆောင်တွေအားဖြင့်ပဲထင်ရှားဖို့မဟုတ်တင့်အားဖြင့်ထင်ရှားဖို့ဖြစ်တယ်ဖယားတကိုးတော့အဲ့ဒါကဘာအတွက်လဲအဲ့ဒါကလက်နဲ့ဖြစ်တယ်အဲ့ဒီလက်နဲ့ကင်ထားသူရဲ့စာတန်တင့်နာကတ်ကိုမကတ်ရဲလက်နဲ့တည်းစိတ်နှလုံးစင်ကြယ်ခြင်းပညာရှိခြင်းစိတ်ရှိခြင်းကြီးစုပြုခြင်းတန်ရှင်တော်ဝိညာဉ်တော်ကိုခံခြင်းအဲ့ဒါတွေကလက်နဲ့တည်းပဲကျန်းစာကပြောတာအဲ့ဒီလက်နဲ့တွေကိုလက်ဝဲပဲလက်ရာပဲမှာကင်နာရမယ်ကျွန်တော်တို့ကတန်ရှင်တော်ဝိညာဉ်တော်ခံယူခြင်းကလက်နဲ့ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်တင်လက်ခန္ဓာကိုနတ်ဆိုးကတွေးရတယ်တင်တငယ်ချင်းတွေးခြင်းမှာတွေးလိမ့်မယ်တင်မိဘတွေးခြင်းမှာတွေးလိမ့်မယ်ဒါမဲ့တင်ဝိညာဉ်တော်ခံယူတာကိုနတ်ဆိုးတွေးတယ်တင်နာမကရဲတော့လက်နဲ့ရှိသွားပြီအဲ့ဒီလက်နဲ့ကပါလဲမြို့ယုံမြို့ပြတွေကိုဖြိုဖျက်တဲ့လက်နဲ့သူတစ်ပါးရဲ့စိတ်အကြံစီတွေကိုဟလာဖယားကိုစီးသားတဲ့သူတွေကိုမှောက်လံမဲ့တကူတော်အာမင်ဝိညာဉ်တော်ခံခြင်းကလည်းလက်နဲ့ပဲ